Good morning မာစင်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာနက်ခင်ပါခင်ဗျာပရိသတ်တွေခမှဆိုရင်တော့အားကစားသတင်းအကြောင်းအချို့တင်ဆက်ပေးပါမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကပရိသတ်တွေကိုဒါပြည်တွင်းအားကစားသတင်းအကြောင်းတစ်ခုကိုတင်ဆက်ပေးကြပါမယ်ဒီသတင်းကတော့မန္တလေးမှာကျင်းပမယ့်အပတ်စဉ်စနေတင်းငွေမြင်းစည်းပြိုင်ပွဲအခုလ3ရက်နေ့မှာစတင်တော့မယ်ဆိုတဲ့သတင်းကိုပရိသတ်တွေအရင်ဆုံးတင်ဆက်ပေးကြပါမယ်အခုလ3ရက်ကမှပေါ့နော်စတင်ကျင်းပမယ့်အပတ်စဉ်စနေတင်းငွေမြင်းစည်းပြိုင်ပွဲအတွက်ပြိုင်ပွဲဝင်မြင်းတွေကိုစတင်မှတ်ပုံတင်လုပ်ပေးနေပြီလို့ကြေညာပါတယ်ဒီပြိုင်ပွဲကိုတော့မန္တလေးမြို့ပတိန်ကြီးမြို့မှာရှိတယ်ပေါ့နော် Nature Life မြင်းစည်းအသင်းမှာကျင်းပမှာဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးအားကစားနှင့်ကာယပညာဦးစီးဌာနမြန်မာနိုင်ငံမြင်းစည်းအားကစားအဖွဲ့ချုပ်တို့ရဲ့ဦးဆောင်မှုနဲ့မြန်မာမြင်းစည်းဝါသနာရှင်များအသင်းနဲ့ Nature's Life မြင်းစည်းအသင်းတို့ပူးပေါင်းပြီးတော့ပြုလုပ်မယ့်အပတ်စဉ်စနေတနင်္ဂနွေမြင်းစည်းပြိုင်ပွဲမှာပေါ့နော်မြင်းအကောင်ကြီး80ဝန်းကျင်ရှင်တိုင်ကြမှာပါ။ဒီပြိုင်ပွဲဝင်မဲ့မြင်းတွေကိုပေါ့နော်ဦးတည်ပြီးတော့စည်ရင်းသွင်းခြင်းမှတ်ပုံတင်ခြင်းတွေကိုလည်းစတင်ပြုလုပ်သွားမှာဖြစ်တယ်လို့လည်းသိရပါတယ်။ဆက်လက်ပြီးတော့ပရိသတ်တွေကိုဒီNature Life မြင်းစည်းအသင်းရဲ့ပေါ့နော် Managing Director ဖြစ်တဲ့ဒေါက်တာစန်းထွန်းဦးရဲ့စကားသံတွေကိုလည်းအခုလိုပဲတင်ဆက်ပေးလိုက်ပါရခင်ဗျာမြင်းတွေရဲ့မှတ်ပုံတင်ကတ်ပေါ့နော်ကျွန်တော်တို့က step book လို့ခေါ်တယ်အဲဒီဟာကိုလည်းမြင်းသမားတွေမှာပိုင်ဆိုင်သွားတဲ့ကြောင့်ပေါ့ကိုမြင်းကအဖေကပါအမေကပါနောက်ဘယ်ပွဲတွေမှာပြိုင်ခဲ့တယ်အတိအကျကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်ဒီဟာကိုကျွန်တော်တို့လုပ်ပေးခြင်းနေတာကျွန်တော်မြန်မာနိုင်ငံမြင်းစည်းအားကစားအဖွဲ့ချုပ်ကလည်းဒါကိုညွှန်ကြားထားပါတယ်ကျွန်တော်တို့အဓိကကိုမြန်မာမြင်းစည်းအားကစားဝါသနာရှင်များအသင်းကနေအဓိကစပြီးဒီပြိုင်ပွဲကိုစလုပ်တာပါဒါကတော့ကျွန်တော်ပြိုင်ပွဲဝင်မြင်းတကောင်ဖြစ်ဖို့လေ့ကျင့်ခဲ့ရမှုတွေပြီးတော့အရေးချင်းတွေကိုအတိအမှတ်ပြုတဲ့အနေနဲ့စည်ရင်းသွင်းပြီးတော့မှတ်ပုံတင်ထားတာဖြစ်တယ်လို့လည်းသိရပါတယ်။ဒါကတော့နောက်ဆုံးအယောင်းဝယ်လုပ်တဲ့အချိန်ထိကိုပြိုင်ပွဲဝင်ခဲ့တဲ့မြင်းတွေရဲ့အရေးချင်းကိုအတိအမှတ်ပြုပေးနိုင်မယ်လို့လည်းပြောပါတယ်။ဆက်လက်ပြီးတော့ကျွန်တော်ဒီမြန်မာမြင်းစည်းဝါသနာရှင်များအသင်းရဲ့ပေါ့နော်အထွေထွေအတွင်းရင်းမှုဖြစ်တဲ့ဦးဝင်းအောင်ရဲ့စကားသံတွေကိုလည်းပရိသတ်တွေကိုဆက်လက်တင်ဆက်ပေးလိုက်ပါရခင်ဗျာ။ကျွန်တော်တို့တိုင်းပြည်ကနေပြီးတော့မြင်းတွေတစ်ဖက်နိုင်ငံကိုခိုးထုတ်နေတာတစ်နှစ်ကိုအကောင့်2000လောက်အနည်းဆုံးရှိပါတယ်။ဆိုအဲ့ဒါလေးတွေကိုကျွန်တော်တို့ထိန်းသိမ်းသွားနိုင်မယ်။နောက်ပြီးတော့မြင်းနေရဲ့လှုပ်ဆောင်ချက်ပေါ့နော်။ဟိုမြင်းငကောင်ဆိုတာမွေးရဲကောင်းလာတာမဟုတ်ဘူး။သူ train လုပ်ရတယ်။ပြိုင်ပွဲတွေဝင်ရတယ်။အဲ့ဒီပြိုင်ပွဲတွေဝင်ဖို့တော့သူအများကြီး train လုပ်ရတယ်။ train လုပ်ပြီးတော့ဒီမြင်းရဲ့ quality ကိုတကယ်အတိအမှတ်ပြုနိုင်တဲ့ဟာတစ်ခုရပါမှာပေါ့နော်။ဒီလိုမျိုးအပတ်စဉ်မြင်းစည်းအားကစားပြိုင်ပွဲကမြင်းတွေကိုမှတ်ပုံတင်ပြီးတော့ပြည်တွင်းကဒီမြင်းမွေးမြူတဲပေါ့နော်ဒေတာတွေကိုဆင်းပြီးတော့မှတ်ပုံတင်မှုလှုပ်ဆောင်သွားမယ်လို့လည်းကျွန်တော်သိရပါတယ်ဒါကတော့ပြည်တွင်းမြင်းတရားမဝင်တရားမဝင်ပေါ့နော်တင်ပို့မှုဖြစ်စဉ်တွေကိုလည်းညှော်နေသွားစီမယ်လို့လည်းမြန်မာမြင်းစည်းဝါသနာရှင်များအသင်းကတာဝန်ရှိသူကသုံးသပ်ထားပါတယ်ဒီသတင်းကြောင်းရင်ကတော့ကျွန်တော်မန္တလေးမှာကျင်းပမယ့်အပတ်စဉ်စနေတနင်္ဂနွေမြင်းစည်းပြိုင်ပွဲကိုအခုလ3ရက်နေ့မှာစတင်ကျင်းပပြုလုပ်တော့မှာဖြစ်တဲ့ဆွေးနွေးတဲ့တင်ဆက်ပေးရဖြစ်ပါတယ်